ဒီကိစ္စနဲ့ပတ်သက်လို့ဆုံးဖြတ်ဖို့ကတော့တရားသူကြီးရဲ့အဆုံးဖြတ်ပဲဖြစ်ပါတယ်အငယ်တော့ကတော့ဒါနဲ့ပတ်သက်ပြီးတော့မပြောဘူးမရဘူးဒီအဲ့ရိုက်တာနုံးကိစ္စပေါ်ဆရာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆရာလူ့ဝင်အနေနဲ့ဘယ်လိုဆောင်ရွက်သွားဖို့ရှိတယ်ခင်ဗျာအငယ်တော့ဟိုသူတို့နဲ့ပတ်သက်ပြီးတော့ဟို statement ထုတ်ထားပြီးသားပေါ့ထုတ်ထားပါတယ်ဒါတို့ကြီးကြီးလာမကြီးလာမသိဘူးအဲဒါတော့ statement ထုတ်ထားပါတယ်ထုတ်ထားပြီးတော့ဒီဂရေးတွေကိုဖမ်းဆီးရတဲ့ပတ်သက်လို့ပေါ့နော်အဲဒီတော့ကဆိုရင်မိသားစုနဲ့တွေ့ဆုံခွင့်ပေးဖို့ပေါ့နော်အဲဒီတော့ကဆိုရင်မိသားစုနဲ့တွေ့ဖို့မရဘူးဘယ်မှာထုတ်ထားလဲလည်းမသိဘူးရှင်းနေတယ်လည်းမရဘူးဆိုပြီးတော့ဒါကြောင့်အငယ်ကတော့ဖမ်းဆီးခံထားရတဲ့အချိန်
ပါတာရဲ့အချိန်မှာအချိန်ကလူ့ဖွံ့ဖြစ်တယ်ညပန်းနေတဲ့ဘုံမှာခံရဖို့ကျမကြီးစောင့်ဆောင်နေမကောင်းကျမကြီးစောင့်ဆောင်နေဖို့မိသားစုဝင်နေတဲ့တွေ့ဖို့ရှင်းနေရှိရတဲ့တွေ့ပြီးတော့မှာလိုအပ်တဲ့တရားဥပဒေနဲ့ခုခံချိပါဖြစ်ပါတော့ရှင်းနေတဲ့တွေ့ဖို့အဲ့ဒါဒီအပါအဝင်အချိန်ကလူ့ဖွံ့ရရှိအောင်ဆောင်ရွက်ပေးပါဆောင်ရွက်ပေးတဲ့မှာလေဆိုပြီးတော့သတင်းထုတ်ပြန်ခဲ့ပ
ကျန်တဲ့ကိစ္စကတော့တရားရုံးပါပဲ။ဒါကတော့ဟိုလူကိုရွှေဘောကကြားတယ်မကြဘူးဆိုတာကလည်းခုနပြောသလိုပေါ့။သူတို့ရဲ့စီမင်းစီကံနေရှိတယ်။ဥမာအတက်မှာလည်းတက်စီကံရှိတယ်။ရဲမှာလည်းရဲစီကံယူ။ဘုံကြီးမှာလည်းတန်ခါမှာလည်းတန်ခါစီကံရှိတယ်။အဲ့တော့ပြောချင်တာကဟိုတန်ခါတစ်ပါးကပါရာဇိကံကြပါပြီဆိုရင် ဘုန်းကြီးရဲ့ဝန်တူတင်ငန်းချုပ်လိုက်တာပဲ။တင်ငန်းချုပ်လိုက်ပြီးဘုန်းကြီးကသူ့နေထုတ်လိုက်တာပဲ။အဲ့တော့အဲ့ဒါကိုလူ့ကိုရွှေဘောပြောဖို့ကြတော့ခက်သွားတယ်။သူစည်းကမ်းကလေးလောက်တာ။အဲ့ဒါဟုတ်ခဲ့ပါလား။အကယ်လို့ဒီမနဲ့လှုပ်သွားတဲ့စီဝေးမှာနော်။အကယ်လို့ဒီအမေကဒီကကတော့ဒါပါပဲ။ဒီအကယ်လို့အဲ့ဒီဟိုစီဝေးမလုတ်ခင်လေးမှာပဲဒီမြန်မာသတင်းစာသမားများကာကွယ်ရေးကော
ဟုတ်ကဲ့ဟာသူဆရာတို့တက်ကထားတာတော့အဓိကတော့ဒီမိညင်းမနေဆက်ခံမှုပေါ့ဟုတ်တယ်ဟုတ်တယ်ဒီလိုကြီးကတော့ဘယ်တော့ဘယ်ဟုတ်ဟိုဘက်ကတရားရေးလမ်းကြောင်းပေါ်ရအတူကထောင်ချောက်စင်ဖန်ခံတို့အပြစ်မရှိဘူးလို့ဟိုအဲ့ဒါကြီးအငယ်တို့ကပြောလို့မရဘူးသူတရားဖို့ရောက်သွားရောက်သွားဆိုတော့တရားသူကြီးပဲသူဆုံးဖြတ်လိုက်ဟိုမှာသူဟိုထောက်ထားတယ်ပေါ့နော်လက်စာတက်သေးတယ်အထောက် evidence ဒီပေါ့နော်document ဒါလေးကိုကြည့်ပြီးတော့မှသူဆုံးဖြတ်သွားလိမ့်မယ်နောက်တစ်ခုကအငယ်တို့အနေနဲ့ဒီမှုနဲ့ပတ်သက်ပြီးဘယ်လိုအကြံပေးခြင်းလဲပေါ့အငယ်တို့ဘယ်လိုကြိုးပမ်းတော့ပြုမယ်ဟုတ်ဟိုဘက်ကတရားရေးလမ်းကြောင်းပေါ်ရအတူကထောင်ချောက်စင်ဖန်ခံတို့အပြစ်မရှိဘူးလို့ဟိုအဲ့ဒါကြီးအငယ်တို့ကပြောလို့မရဘူးသူတရားဖို့ရောက်သွားရောက်သွားဆိုတော့တရားသူကြီးပဲသူဆုံးဖြတ်လိုက်ဟို
ဒီကိုကျွန်တော်တို့ဟိုဘတ်ပိတ်ရှိတာဆရာ။အဲ့ဒါတော့ဟိုအခြေနေကြည့်ပြီးတော့ဟိုစီစဉ်ရမှာပေါ့။ဟိုများသောအားဖြင့်တော့ဟိုလုံလိဒုက္ခရှိပါတယ်။
အဲ့ဒီချိန်မှာတော့နိုင်ငံကတော့ဟိုလုပ်မယ်မလုပ်ဘူးဆိုပြောနေတယ်လေစောနေတာပေါ့ဒါလို့လုပ်ဖြစ်သွားတယ်ဆိုတော့မီဒီယာကိုမကဲတော့အသိပေးပါဘူးဆရာအမြင်လေးတစ်ခုဟောဆရာဒီအခုနဲ့ပတ်သက်ပြီးဆရာအမြင်လေးရောဘယ်လိုဖြစ်လာမလဲဒါဆရာအမြင်လေးပါဆရာဘယ်လိုဖြစ်လာနိုင်လဲဟုတ်ကဲ့အဲ့ဒီကခုနပြောလို့အငယ်တို့ကျတော့အခုတရားကို commitment တစ်ခုပေးလိုက်လို့ရှိရင်ဒါ commitment တစ်ခုပေးလိုက်လို့ရှိရင်မှတ်သွားနိုင်တယ်ဟုတ်ဘာလို့ဆိုတော့ဒီကိစ္စမှာ तू ပြောတဲ့နဲ့ကျွန်တော်ပြည့်မရှိပါဘူးလို့ပြောတယ်ကျွန်တော်ဒေါက်တာဆင်ခါရတာကတော့ပြောတယ်ဟိုအဲ့ဒီဟာမှန်လားမှားလားသူသိနေပြဖို့လို့လဲဟုတ်မလားဒီဘက်ကကြောက်တယ်သူ့မှာအပြည့်ရှိတယ်ဆိုတာကိုလဲခိုင်မာတဲ့ဒေါက်တာပြဖို့လို့လဲဒီဒေါက်တာတွေကိုရှင်ပြီးတော့စဉ်းစားဖို့ကြတော့တရားသူကြီးစီမှာပဲလုပ်ပိုင်ဝင်ရှိတယ်ပေါ့အငယ်တို့အနေနဲ့ကတော့ဒါကိုမှားတယ်မှန်တယ်ပြောဖို့ကြတော့ရှင်နေနေနေစောသေးတယ်ကိုယ်လုပ်ပိုင်ဖို့တည်းကြော်ပြီးပြောလိုက်တော့လည်းဖြစ်သွားနိုင်တယ်ပေါ့အဲဒါကြောင့်အဲ့ဒါလေးတော့ comment ပေးဖို့လည်းခက်ပါတယ်တစုံတရားတော့ကျူးကျူးလုံးလုံးမရှိသေးဘူးဘယ်လိုပြောလို့ရလဲဒါပေါ့ဒါပေါ့ဒါပေါ့ဆရာတို့ညာတော့ညာတော့အဲ့လိုပြောလိုက်လို့ရှိရင်တော့လေဒီကလိုက်တာမျိုးရှိပါတယ်တာရကတွေကရှိပါတယ်